ာမှာရောက်ရှိလာပြီးတော့ဆက်ရောက်မှာ9နှစ်ဆက်ရောက်မှာလောလောဖို့တဲ့သူရှိလားရှိပါတယ်ဆောက်လည်ရေကောစား9နှစ်ရှိလားရှိလားမရှိဘူးတိရတာကြီးရှိခဲ့ဖူးတယ်เนาะအဲပြီးတော့တခြားတော့ကုမ္ပဏီမှာဆိုလို့ရှိရင်လည်းပဲလေးလာခဲ့တယ်ဒါပေမဲ့မကြိုက်ဘူးဒီနေ့ဆက်ဆက်မော်ကုမ္ပဏီမှာခုနကလီတာကြီးကိုကျော်နိုင်ပြည့်စည်ကြောင်းပြောသားတော်တွေလီတာကြီးကိုဝင်းဦးကုမ္ပဏီကြောင်းပြောသားဒီနေ့ဝင်းငွေဆိုကလာသူ့ကိုယ်တိုင်သဘောတရားသဘောပေါက်ပြီးတော့ဒီနေ့ဆက်ဆက်မော်ကုမ္ပဏီမှာတနှိမ့်နှစ်နှိမ့်ဝင်ကျင်တို့မှာပဲအခုလေးရှိတလားကိုဘာတိုင်နေစားလားခါစားလို့ဆရာမလို့ပဲနဲ့ဒီနေ့ဝင်းငွေဆိုကလာကြောင်းကိုလာရောက်ပြီးတော့မြောက်ပေးမဲ့လီတာကြီးကိုစားနေပဲဖြစ်ပါတယ်ခင်ဗျမင်္ဂလာပါမင်္ဂလာပါဒီနေ့မှာဘာလာလောက်ကြတာလဲဘာလာယူရတာအဲအခွင့်အလမ်းလေးလာကူပါပဲဖြစ်တဲ့သိကြတယ်ဒီနေ့အခွင့်အလမ်းကိုအမိရယူသွားပြီဆိုချင်မိစေတို့အနာကမှာဒိုင်မွန်လောင်းတထေးလောင်းနေဖြစ်မဲ့ဆိုကျွန်တော်ရေရေကြီးတရားရာခိုင်တော့ဖြစ်အာမခံရပါတယ်ခင်ဗျာโอเคဒီထက်မှလူသစ်လေးတွေပါလားလက်လေးတွေထောင်ကြည့်အောင်โอเคเนาะဈေးကွက်ပလောင်သာနားလေသဘောပေါက်မယ်ဆိုမိစေတို့တထေးဖြစ်ပြီเนาะဆုံးနာကုမ္ပဏီကြောင်းပြောရတဲ့လီတာမတော်ဘူးလားမတော်ပါဘူးပစ္စည်းကြောင်းပြောရလီတာရောမတော်ပါဘူးဈေးကွက်ပလံကြောင်းပြောမယ်လီတာရောမလျှော်ဘူးလားမလျှော်ပါဘူးဆက်ဆက်မော်စီဝိုင်းမှာလုံမဲ့ဆိုရှင်လျှော်လဲလျှော်မယ်ထောလဲထောမယ်ဘာကြောင့်လျှော်တာလဲထုံးကုန်ကြည့်စီတွေကကောင်းမှုလို့ပဲဖြစ်တယ်ဘာကြောင့်ထောတာလဲဆိုရင်ဈေးကွက်ပလန်တိမ်တန်းနဲ့ရှိပေးထားလို့ပဲဖြစ်ပါတယ်ဘယ်ဆိုလျှော်ကျင်လားဆက်ဆက်မော်လို့ထောကျင်လားဆက်ဆက်မော်လို့အဲ့ဆိုသေးကြတယ်လျှော်လဲလျှော်မယ်ထောလဲထောမယ်အဆင်ပြေလားโอเคเนาะဒီနေ့မှာဆိုရင်ကျွန်တော်ကဈေးကွက်ပလန်အပိုင်းကိုညွှန်ပေးမှာပဲဖြစ်ပါတယ်ကျွန်တော်နာမည်ကတော့ကိုစာနီလို့ခေါ်ပါတယ်အခုလို့ထူရှားကောင်းမွန်တဲ့စီပွားရေးအခွင့်အလမ်းနဲ့မိတ်ဆက်ပေးတဲ့ကျွန်တော်ရဲ့အလံတော့လက်ရှိမှာပလဲရတူနဲ့ဝင်းငွေ 8,000 ဘတ်ရရှိနေတဲ့လီတာကြီးကိုပိုင်ဆိုပဲဖြစ်ပါတယ်ကျွန်တော်ရဲ့အလံတော့လည်းလက်ခုပ်တန်လေးကျဲကျဲလေးပြီးသလိုရှင်လည်းဒီစီပွားရေးမှာဟိုးကျွန်တော်စောက်လို့ရေးစောင်းနာပြောရတဲ့စောက်လို့ရေးဆက်ယုံစီပွားရေးတွေးခေါ်ဆိုတာဘာမှမရှိဘူးဒီညရေးရှင်လည်းအများကြီးမရှိဘူး။ဒါပေမဲ့ဒီစီးပွားရေးမှာတော်လာတက်လာအောင်လမ်းပြပေးတဲ့ညီပြခေါင်းဆောင်တွေလည်းရှိပါသေးတယ်။เนาะကျွန်တော်ရဲ့ခေါင်းဆောင်ကြီးကတော့ Blue Diamond Max စုလိုက်ဝင်ဖြစ်ပါတယ်။ညီပြတွေကတော့လီတာကြီးကိုနေထက်လင်းမယူရလည်းပဲဖြစ်ပါတယ်။ညီပြတွေခေါင်းဆောင်တွေအတွက်လည်းလက်ခုပ်တဲ့ကြက်ကြက်လေးရှိနေပေးပါဦးခင်ဗျာ။ဟုတ်ကဲ့เนาะညီပြတွေခေါင်းဆောင်တွေလည်းကျေးဇူးတင်ပါတယ်။ပြီးသလိုရှင်လည်းကုမ္ပဏီပိုင်ရှင်တထေးနှစ်ဦးကိုလည်းကျေးဇူးတင်ပါလို့ကျွန်တော်ဒီနေ့ကနေပြောချင်ပါတယ်။ဟုတ်ကဲ့ကျွန်တော်ဆက်ဆက်မော်စီးပွားရေးမလုပ်ခင်ကဆက်ယုံလုံးမှာ9နှစ်လောက်ခဲ့တဲ့လူတယောက်စောက်လို့ရလုံးမှာ၄နှစ်လောက်ခဲ့တဲ့လူတော်စုစုပေါင်းနှစ်သားလုံးမှာ၉နှစ်တိတိလောက်လောက်ခဲ့တယ်။ဒါပေမဲ့ကျွန်တော်ဘဝကတောင်းလဲသွားလား။မိတ်ဆွေတို့ဘဝရောတောင်းလဲလား။နှစ်သားလုံးဒီမှာဘယ်နှစ်နှစ်ရှိသွားပြီလဲ။ဟမ်။၆နှစ်တချို့ဆိုဘယ်နှစ်နှစ်ရှိသွားပြီလဲ။၁၀နှစ်ရှိသွားပြီ။တခုတော့တောင်းလဲသွားတယ်ဘာတော့သိလား။အသက်ကြီးသွားတာ။ဟုတ်လား။ဒါပေမဲ့ဆက်ဆက်မော်စီးပွားရေးမှာသာလုံးမိတ်ဆွေအသက်မကြီးခင်ရှမ်းသာမယ်။ Okay လား။โอเคအားကြောင့်မို့နေ့သားလုံးမှမပြောင်းလဲလို့ဆက်ဆက်မော်စီးပွားရေးကိုလာလေလာလေလာတဲ့နေ့မှာပဲကျွန်တော်ဈေးဝက်ပလန်ကြိုက်လို့လေလာတဲ့နေ့မှာပဲကျွန်တော်အသိဝင်ခဲ့တဲ့လူတယောက်ဖြစ်တယ်လေလာတဲ့နေ့မှာပဲတော့ကျွန်တော်ဘာမှတော့နားမလဲသေးဘူး300ဘတ်နဲ့အသိဝင်မယ်အရင်နှစ်သေးသေးလေးနဲ့ဝင်ဝင်အကြီးရတဲ့အဲ့ဒါပဲသိတယ်ဟုတ်လားအဲ့အရှင်းနဲ့တင်ကျွန်တော်ဆက်ဆက်မော်စီးပွားရေးကိုဆောက်လို့ရလို့နဲ့တစ်နှစ်ဝင်းချင်းဝင်ရောင်းလောက်ခဲ့ကြတာရူဘီယာတို့နဲ့ဘတ်ငွေ300ရှိပြီးတော့နေ့သားဘဝနေပြီးတော့ရုံထွက်နိုင်ခဲ့တဲ့လူတယောက်ပဲဖြစ်တယ်နေသားလုံးကယုံထွက်ရှင်လားယုံထွက်ရှင်တယ်ဆိုဆက်ဆက်မော်ရဲ့ဈေးကွက်ပလန်ကိုသိချာနာတော့နော်ဆက်ဆက်မော်ရဲ့ဈေးကွက်ပလန်ကတော့အရန်မှလွယ်ကူတယ်ကျွန်တော်သုံးချက်လေးနဲ့ပဲစတင်လုံဆောင်မယ်နော်သုံးချက်လေးနဲ့ပဲစတင်လုံဆောင်မယ်နံပါတ်1ချက်အသင်းဝင်ရမယ်300ဘတ်လူသေးလေးနဲ့ပါလား300ဘတ်ပါလား300ဘတ်နဲ့ဘာလုံးလို့ရတယ်အပြင်မှာစီးပွားရေးဘာလုံးလို့ရလဲဆက်ဆက်မော်စီးပွားရေးမှာ300ဘတ်နဲ့သင်းဝင်လိုက်တာနဲ့နိုင်ငံပေါင်း၈နိုင်ငံရုံးခွဲပေါင်း38ဥမှာစီးပွားရေးလှုပ်ဆောင်လို့ရပြီအပြင်မှာဘာမှလုပ်လို့မရဘူးเนาะအဲမဲ့ဆက်ဆက်မော်စီးပွားရေးမှာ300ဘတ်လေးနဲ့စတင်လှုပ်ဆောင်ရတဲ့နိုင်ငံတကာနဲ့ရှင်တဲ့စီးပွားရေးသမားတွေထိခွင့်ပေးထားတာပဲဖြစ်တယ်ဒီ300ဘတ်နည်းလားများလားမသိလို့နည်းလားများလားအဲကျွန်တော်နေ့သားလုပ်မယ်ဆိုရှင်တနေ့လှုပ်အားကနေနေရှိတယ်ဒါပေမဲ့နိုင်ငံတကာနဲ့ရှင်တဲ့စီးပွားရေးလည်းလုပ်ကင်လို့ရတယ်ဒီ300ဘတ်မှာအကျိုးခံစားခွင့်တွေရှိတယ်ဆိုရောလုံးရတာမတောင်းလားဒီ300ဘတ်လေးနဲ့ဆက်ဆက်မော်စီးပွားရေးမှာအသိဝင်လိုက်တာနဲ့အသက်အာမခံခြင်းတသိန်းပဲရမယ်။ယူခြင်းလား။လောက်ပါအောင်ယူခြင်းနဲ့လက်လေးထောင်။လောက်ပါအောင်။လိုခြင်းလား။အသက်အာမခံခြင်းဆိုတဲ့အတိုင်းသိမရမှာ
no car accident ni sai ngai accident ni ma dong ma sa ho la atat ni song song toa ma so nau pan mi da tu thau pan pe tha de tong ya berlin ne sa tin lai tha ne nai ngan da ga ne shin ne si boy tama ri thi khun ya chi de tin atat a ma khan ye ta tain bat ba ya ma ma kaung la kaung ne ma yu la eh yu ma yu ne ho la le mai se lo ta tain bat ba ya ma le ho da ma la tei wa yin da mai sa sa mo si boy ma tan nan ma ka sha phwe lo ya le ho da ma la เอออาจารย์ไม่อยู่ซีนเนี่ยงงเลยดิตะไถ่บะยาชิมาบะที่บาดะพี่ตรุษิญจารย์นายกันตะกาเนี่ยซีบอยตะมาดิลูกไก่โลเลกูย่องซอ WWSC อ่ะเว็บไซต์กล้องนัมเบอร์9ลงเลยไม่สรุปไปท่าดาบะဖြစ်တယ်เนาะแล้วจารย์ซะซะมอซีบอยมา300บัตรเลยไปไล่ท่านเนี่ยนายกันตะกาเนี่ยရှင်เนี่ยซีบอยตะมาดิที่ควรยาชิได้ดิอตอามาขันจีเลยยามเบสิเนสเว็บไซต์ตะคู่เลยยามเลยซอไปไล่ท่า300บัตรยาท่าเนี่ยไปไล่ท่าเนี่ยเบียร์โปตันเนาะไปไล่ล่ะ300บาทเปลี่ยนย่าล่ะอัตอามาขันเจยอซีบอยบิสซิเนสเว็บไซต์เดียวฮอดมะล่ะอะซะบาง100บาทมะกะย่าอะจังโมจังเราดีอะชะเนี่ยดิจังเราอะตีนဝင်ไกล่ะเนาะดีอะชะเนี่ยดิเลล่ะเลยนี่มาเวจังเราอะตีนဝင်ไกล่ะเนาะเอ้อล่ะတော့နံပါတ်1ชะหลุไลลงနိုင်ล่ะหลุติเลเลลงနိုင်ล่ะลงနိုင်เนี่ยสนเราเตยจ่ะเลยจังเราหลุตะ300บาทย่ามาจังเราดี300บาทเนี่ยซะตีนไกลหลุตะ300บาทย่าล่ะไม่ซะตีนဆိုရင်မရဘူးလေဟာလာနံပါတ်1ရှက်ကအသိဝင်ရအသိဝင်ပြီးပါဆိုနံပါတ်1ရှက်စီးပွားရေးအရွယ်စားရွေးချယ်ခွင့်ဆိုပြီး2မျိုးပေးရတယ်ရှယ်ယာဝင်2မျိုးပေါ့နော်မင်းတို့ရှယ်ယာဝင်နေဆိုတာတချို့ကကြတော့ကိုယ်အိတ်ကတ်ထဲကနေပတ်စံပေးလိုက်ရလို့ထင်တယ်မဟုတ်ပါဘူးရှယ်ယာဝင်နေဆိုတာဒီဆက်ဆက်မောထုတ်ကုန်ပစ္စည်းတွေ80ကျော် 90 ကျိုင်းနှစ်တက်တဲ့ပစ္စည်းဝယ်ယူသုံးဆွဲတာကိုရှယ်ယာဝင်တယ်လို့ခေါ်ပါတယ်နော်ဥပမာရှယ်ယာဝင်2မျိုးရှိပဲပထမရှယ်ယာဝင်ကြတော့စူပါဖိုင်ဇာလို့ခေါ်တယ်ရှယ်ယာဝင်သေးတာ950 PB မှရှိပြီးတော့ကြာသိငွေ4000ဘတ်ဝင်ချင်းဝယ်ယူသုံးဆွဲလိုက်မှဆိုရင်ရှယ်ယာဝင်အသေးစားဆိုရသတ်မှတ်ပေးထားတယ်။ဟောဒါတော့ရှယ်ယာဝင်သေးတာရှယ်ယာဝင်ကြီးသားကြတော့ကျွန်တော် A စကတိလို့ခေါ်တယ်3000 PB မှရှိပြီးတော့ကြာသိငွေ14000ဘတ်ဝင်ချင်းမိတို့ကြိုင်းနေတဲ့ပစ္စည်းတွေဝယ်သုံးရင်းနဲ့ကျွန်တော်နိုင်ငံတကာနဲ့ရှင်နဲ့စီးပွားရေးလောက်ကင်ဝင်ပေးထားတာပဲဖြစ်တယ်။အရင်တော့ဆက်ဆက်မော်စီးပွားရေးမလုပ်ခင်ကမိတို့ဘယ်မှာဝယ်သုံးလဲ7နဲ့ပစ္စည်းတွေအာစူပါမားကတ်တွေထောက်တယ်မလားဝယ်သုံးလာတဲ့တက်တန်းရှောင်းမှာပတ်စံဘဏ္ဍသိန်းတွေကုန်သွားပြီပတ်မိဘူးလားစီးပွားရေးလောက်ခွင့်ပေးလားဒါပေမဲ့ဆက်ဆက်မောမှာစဉ်းစားစရာကိုလိုအပ်တဲ့ပစ္စည်းဝယ်သုံးရင်းနဲ့နိုင်ငံတကာနဲ့ရှင်တဲ့စီးပွားရေးလောက်ကင်ဝင်ရမယ်ဆိုမလုံနိုင်တဲ့အချက်ပါလားလူတိုင်းလူတိုင်းသွားတိုက်လားဟုတ်ကောဟုတ်လို့လားရေရောရှိုးရဲ့လားကောင်းရှိုးရဲ့ကျွန်တော်နေ့စဉ်သုံးနေကြတစ္စည်းတွေအချိန်မှဝယ်မသုံးရအောင်လားနေ့စဉ်နေတိုင်းအပစ္စည်းကိုဆက်ဆက်မောကုန်ဒီမှာနေရပြောင်းသုံးရင်းနဲ့ရှမ်းတနိုင်တဲ့ခွန်လန်းနေပြရဆိုမိတို့ဘယ်မှာဝယ်သုံးမလဲဆက်ဆက်မောမှာဝယ်သုံးမယ်300ဘက်လေးနဲ့အသိဝင်ကိုလိုအပ်တဲ့တစ္စည်းတွေဝယ်ယူသုံးဆွဲလိုက်တာနဲ့ကျွန်တော်တို့ဖောက်ငွေရနေဝင်ဝင်ပြန်ပေးထားတာပဲဖြစ်တယ်ဒီ share ဝယ်နှစ်မျိုးစလုံးလည်းတရက်တည်းဝယ်ရမလို့မဆိုလိုထားပါဘူးကျွန်တော်တို့အသိဝင်နဲ့နေရနေစားပြီးတော့ရက်ပေါင်း60တိတိအချိန်ပေးထားတာပဲဖြစ်တယ်နော် share ဝယ်အသေးစားနဲ့အကြီးသားနော်ဝင်ဝင်များများလို့ကျင်လားဝင်ဝင်နည်းနည်းလို့ကျင်လားအဲဝင်ဝင်နည်းနည်းလို့ကျင်တော့ရှယ်ယာဝင်သေးသားနဲ့ဝင်ရောက်လောက်ကိုင်းဝင်ဝင်အများကြီးလို့ကျင်တယ်ဆိုရင်တော့ရှယ်ယာဝင်ကြီးသားနဲ့ဝင်ရောက်လောက်ကိုင်းတာပုံတန်းနဲ့အသင်းဝင်နဲ့ရှယ်ယာပိုက်တယ်ဆိုတာတသက်လုံးနေမှာတခါတည်းပဲမင်းတို့တေသွားတဲ့အချိန်ထိထရင်စရာလို့လားဘယ်နိုင်ကမှာပဲတိတိအသင်းဝင်ပြီးရှယ်ယာပိုက်မြန်မာပြည်တိုင်းဟောလဲထရင်စရာမလို့ပဲတသက်လုံးနေမှာတခါတည်းပဲနော်အသင်းဝင်မဲ့ရှယ်ယာပိုက်မဲ့လုံနိုင်လားဒီနေ့ချက်ကိုလုံနိုင်တဲ့လူတွေရှိလားတရားရဲအဲ့ဆိုကျွန်တော်တို့ဘတ်သိမ်းရမယ်ကျွန်တော်ဒီနှစ်ချက်နဲ့စတင်ခဲ့ဒီနှစ်ချက်ပြီးွားဆိုနှစ်ဘတ်သုံးချက်လဆင်250ပြီးပြီးကြာသိငွေ1000ကျော်ဝင်းချင်းလေးပဲဝယ်ယူသုံးဆွဲရမယ်အခက်ခဲရှိလားရှိလားအေးဒီချိုးကကျွန်တော်ရှိတယ်ဗောဟုတ်လားကျွန်တော်လည်းလူသိဘောအောင်ကထင်ခဲ့တယ်ရှိတယ်မလိန်နဲ့နော်လိန်ရင်သွားကြိုးမယ်စတာပါနော်โอเคကျွန်တော်ဝင်လိုက်တဲ့ရင်တော့အခက်ခဲရှိရလို့ထင်ခဲ့တယ်ဒါပေမဲ့ကျွန်တော်တို့သုံးနှန်းရှယ်ယာပိတ်လိုက်တဲ့ပစ္စည်းတွေအမိတ်ဆိုတသက်လုံးသုံးလို့ရလားမရဘူးလေဟုတ်တယ်မလားတော်တိုက်စေကုံသွားမှညနေအဲကုံသွားတဲ့အစ်စီကိုဆက်ဆက်မောကုမ္ပဏီကဘယ်သူကုမ္ပဏီထေဝါကြီးလဲမိမိကုမ္ပဏီရဲ့ကိုယ်ကုမ္ပဏီမှာတလားကို250ပြပြီးတထောင်ကျော်ဝင်းကျင်လေးဝယ်ယူသုံးဆွဲပစ်လိုက်တာနဲ့ဝင်းဝေရှောင်းလန်းပြင်နိုင်ငံသားခီးသေးတွေမှာဖရီးလိုက်ပါဝင်ရရှင်မကောင်းလားကောင်းတယ်အခုဆိုကျွန်တော်ဝင်းဝေရှောင်းလန်းလဲရတဲ့နိုင်ငံသားလေးဆိုတော့အလေဘက်ခီးသေးတွေလိုက်ပြီးွားပြီစင်တယ်လားစင်တယ်ပဲတေးကြတယ်မိတ်ဆိုဒီ3ချက်သာလောက်ဆောင်မယ်ဆိုရှင်တေးကြတယ်နော်အခု2023မှာနေသားဘဝယုံထွက်နိုင်2024-25မှာလူတိုင်းလူတိုင်းရှမ်းသာမယ်စစ်တယ်လားအဲစစ်တယ်အဲ့တော့ဆက်ဆက်မောစီဘဝရဲ့၃ချက်စတင်ကြပဲတယ်ဝင်ဝေရှောင်းလန်း
ဝင်ဝင်လျှောက်လဲနေတဲ့ဘက်တစ်ဝင်မှာကျတော့လက်လီရင်ရဲ့20ရာခိုင်နှုန်းနဲ့30ရာခိုင်နှုန်းဈေးရောင်းနှုန်းဝါသနာပိုင်းလူတွေရှိလားရှိလားရှိပါတယ်အတိမဲ online shopping လုပ်မှာမဲဆိုအရင်ကြီးမထောက်ရောက်လားဆက်ဆက်မောစီးပွားမှာအရင်ကြီးထောက်เสียရလို့လားပစ္စည်းတွေကလည်း80ကျော် 90 ရှိတယ်ဟုတ်တယ်မလားအာမခံချက်အပြည့်ဝရှိတယ်မဲဆိုတို့ online shopping ရောင်းမှာဟာလားလိုင်းလွင့်ပြီးရောင်းလို့မရဘူးလားရှိပါတယ်20ရာခိုင်နှုန်းနဲ့30ရာခိုင်နှုန်းထိပေးထားတာပဲဖြစ်တယ်အရင်ကြီး site ထုတ်เสียရမှာလို့ပဲအမြက်လဲရမယ်နိုင်ငံတကာနဲ့ရှင်နဲ့စီးပွားရေးလဲလုပ်လို့ရတယ်မဲဆိုတို့အရင်ကမှကောင်းတယ်ဥပမာပေါ့နောက်ဒီမဲ့နမူနာလေးပြပေးထားတယ်မိုးကလေးချင်းဝယ်ဈေးက1090ပဲပြန်လဲရောင်းရှောက်ခွင့်ပေးထားဘယ်လောက်လဲ1500ပဲတဘူးရောင်းရမယ်ဆိုရင်410 10ဘူးရောင်းရမယ်ဆိုရင်4100 4100အမြဲရရှိတဲ့ဒီမိုးကလေးချင်းနောက်ကအမှတ်နဲ့လဲနိုင်ငံတကာနဲ့ရှင်နဲ့စီးပွားရေးလုပ်လို့ရတယ်အရင်ကြီးလဲ site ထုတ်ဆရာမလို့ဟုတ်လား80ကျော် 90အာမခံချက်အပြည့်ဝပေးထားတယ်ဟုတ်မလားနော်အဲ့ဒါကြောင့်မို့ဒီပစ္စည်းတို့ကျွန်တော်တို့နော်ဈေးရောင်းတာဝါသနာပါမယ်ဆို20ရာခိုင်နှုန်းနဲ့ပြီး30ရာခိုင်နှုန်းထိရမယ်တစ်ချက်ခုရင်3ချက်လောက်တက်တဲ့နံပါတ်1လက်လီမြေပဲခေါ်တယ်နော်မကောင်းလားမကောင်းပါဘူးအဲ့ဒါတော့ဈေးရောင်းတာဝါသနာပါတဲ့လူတွေပေါ့နော်နံပါတ်1ဝင်ဝေးနံပါတ်2ဝင်ဝေးလာပြီနံပါတ်1ဝင်ဝေးကကျွန်တော်မိတ်ဆက်စုကြီးတို့ခေါ်တယ်ဆက်ဆက်မောစီပွားရေးမှာနော်မိတ်ဆက်တို့ကိုယ်တိုင်လာပြီးတော့မလေးလာဘူးလားလေးလာတယ်လေးလာတဲ့အခါမှာ300ဘဏ္ဍအသိဝင်ပြီးကိုလိုအပ်တဲ့ပစ္စည်းဝယ်သုံးနေတဲ့ရှမ်းတာမယ်ဆိုတဲ့အခွင့်အလမ်းတွေ့ရှိသွားပြီဆိုမိတ်ဆိုလုံးမလားမလုံးဘူးလားမလုံးရင်တော့နေသားလုံးပြန်လို့ပေါ့ဟုတ်တယ်မလားကျွန်တော်ကလေ့လာတယ်လေ့လာတဲ့နေမှာပဲအသိဝင်ပြီးရှယ်ယာပိတ်ခဲ့တဲ့လူတယောက်နော်အဲ့လိုချိုးသားခဲ့လို့အခုဆိုရင်ဝင်ငွေတွေရရှိခဲ့အဲ့ဒါကြောင့်မိတ်ဆိုတို့ကိုယ်တိုင်အခွင့်အလမ်းတွေလာပြီးရလေ့လာတယ်လေ့လာရတဲ့ချိန်မှာမိတ်ဆိုတို့ကိုယ်တိုင်အခွင့်အလမ်းတွေဝါလို့အသိဝင်ဝါမယ်ရှယ်ယာပိတ်ဝါမယ်ဟုတ်တယ်မလားအဲမိတ်ဆိုတို့ကိုယ်တိုင်အခွင့်အလမ်းတွေဝါဆိုကိုယ်တငယ်ချင်းကိုပြန်လဲပြီးညှဝေပေးရမှာပဲဖြစ်တယ်ဒီမှာကိုယ်တငယ်ချင်းတွေကိုပြန်လဲပြောပြပေးဖို့ကြောက်တဲ့လူရှိလားရှိပါဘူးလောက်ပါလက်လေးထောင်ပါဦးရှိလားရှိလားအာ BYY ခေါ်မယ်ဆိုတော့တာကြီးရေးသွားမယ် BYY ဟုတ်လားကုမ္ပဏီခေါ်မယ်ဆိုမခေါ်ရဲဘူးဟုတ်တယ်မလားမိန်းကလေးဆိုလဲထုံနီးလည်းကောင်းအေးသပင်သွားပြင်မယ်အလှသွားပြင်မယ်ဆိုခေါ်ရဲတယ်ဟုတ်တယ်မလားကုမ္ပဏီဆိုခေါ်ရဲလားခေါ်ရဲဘူးမဟုတ်တဲ့နေရာကျတော့ခေါ်ရဲတယ်ဟုတ်တဲ့နေရာကျတော့မခေါ်ရဲဘူးဟုတ်တယ်မလားတို့ကြောင်းပြန်နှံလိုက်နော်အဲ့ဒါကြောင့်မို့ကိုတွေးရှိခဲ့တဲ့ခွန်းလံကိုရဲ့တငယ်ချင်းကိုပြန်လည်မျှဝေပေးရမှာပဲဖြစ်တယ်ကျွန်တော်အပြင်လောကမှာဟုတ်လားမိတ်ဆွေတို့မိုးငါးဆိုင်စားလို့မိုးငါးကောင်းလို့ဒီဆိုင်မဲ့ကောင်းတယ်လို့သွားပြောပေးလို့ရှင်ဒီဆိုင်ရှင်ပါပေးလေဘာမှမဖြစ်ဆက်ဆက်မောကုန်းမြတ်ကိုတွေးရှိခဲ့တဲ့ခွန်းလံကိုတငယ်ချင်းသွားရောက်မျှဝေတယ်မျှဝေလိုက်တဲ့အချိန်မှာ तू ကလည်းဒီစီးပွားရေးခွန်းလံကိုလေ့လာရတဲ့အခါမှာ300ဘတ်နဲ့အသိဝေပြီးတော့ဟုတ်လား तू လိုအပ်တဲ့ပစ္စည်းဝယ်သုံးနေရှမ်းတာနိုင်မဲ့ခွန်းလံမတွေ့ပါဘူးလားတို့ဝါပြီဆိုရင် तू อ่ะ share ဝင်ကြည့်တာ Instagram နဲ့ဝင်ရောက်လို့မယ်ဆိုမိတ်ဆွေကိုဘယ်လောက်ပေးထားလဲ30ရာခိုင်နှုန်း900ပဲပေးထားတယ်အဲ့ဒီအချိန်မှာမိတ်ဆွေခေါ်လာတဲ့တငယ်ချင်းမအောင်သူ့တငယ်ချင်းမရှိဘူးလားရှိပါတယ်သူ့တငယ်ချင်းကိုထပ်ပြီးတော့မိတ်ဆက်မယ်တငယ်ချင်းရဲ့ဆက်ဆက်မောကုမ္ပဏီကဒီနေ့လာသွားပြီးလေ့လာတယ်ဝေးလူရတဲ့အများကြီးပဲကုမ္ပဏီရလဲရှော့ရှော့လေးတွေကြီးပဲဟုတ်လားအဲ့လိုလားမဟုတ်ပါဘူးလို့ဟုတ်လားဆက်ဆက်မောကုမ္ပဏီကိုသွားလေ့လာတဲ့အခါမှာဟာတို့ညီမတီသားတွေနှိမ့်သားလုံးနဲ့ချိုးသွားပြီးတော့တလား1000 2000 3000ကြားနေတဲ့ခွန်းလန်းတွေတွေ့ခဲ့တယ်မင်းနောက်အပတ်လေးလာကြည့်ပါလား तू ကလည်းသူ့တငယ်ချင်းကိုပြန်ပြီးတော့မပြောပြဘူးလားပြောပြမင်းတဲ့အခါမှာ तू ကလည်းအေးတငယ်ချင်းအားဆုံးကလည်းလေးလာမှဆိုရောလာပြီးလေးလာတဲ့အခါမှာ तू တော့ခွန်းလန်းနဲ့မနေပါဘူးလားနေပါခွန်းလန်းနဲ့နေသွားလို့ तू ကလည်းအသိဝင်ပြီးတော့ရှယ်ယာဝင်ကြီးသားနဲ့ဝင်ရောင်းလုပ်ခဲ့မယ်ဆိုရင်မိစေကို10ရာခိုင်နှုန်း300ပဲပေးထားတယ်ဟုတ်တယ်မလားအဲ့ဒါကြောင့်ကိုတွေးရှိခဲ့တဲ့ခွန်းလန်းသွားရောက်ပြီးတော့ညဝေပါကြောက်စရာမလိုဟုတ်လားကျွန်တော်တို့ကစစ်မှန်တဲ့စီးပွားရေးလုပ်နေရဖြစ်တယ်ကိုတငယ်ချင်းတွေကိုသွားရောက်ညဝေဖို့ကြောက်တဲ့လူရှိလားမရှိဘူးကျွန်တော်တို့ညဝင်မယ်ယူချင်းယူမယူချင်းနေလေဟာလာ तू မယူရင် तू မရအောင်ကိုယ့်အတွက်ပါဆုံးရှုံးနေတာပါရှိလေမရှိဘူးအဲအကြောင်းမလို့ကိုယ့်ရဲ့တငယ်ချင်းတွေကိုရေရေတင်းတင်းညဝင်အကယ်လို့တဲ့မိတ်ဆွေတို့အားတဲ့စူပါဖိုင်သားရှယ်ယာဝင်သေးသားနဲ့ဝင်ရောလောက်ကမယ်ဆိုရင်ကိုခေါ်တဲ့လူအထိပဲရမယ်ဟာလာ900ပဲပဲရမယ် G2 အဆင့်ထိမရတော့တကယ်လို့မိတ်ဆွေကရှယ်ယာဝင်ကြီးသားနဲ့ဝင်ရောလောက်ကမှသာလဲ G1 G2 နှစ်ဆင့်ထိရမယ်မိတ်ဆွေတို့မေးကြည့်မယ်လောကမှာတိတဲ့လူနဲ့မတိတဲ့လူဘယ်ဟာညာလဲမတည့်ရလို့ရှိပါဝင်ဝေလိုချင်လားမလိုချင်ဘူးလားကျွန်တော်တရားထိုင်တာမလိုချင်ဘူးလားတော့မတည့်ရလို့ရှိရပါဝင်ဝေလိုချင်တယ်ဆိုရင်ရှယ်ယာဝင်ကြီးသားနဲ့ဝင်ရောက်လောက်ကရပုံမတန်ဘူးလားတယောက်ဆိုရင်300ပဲပြဿနာမယ်10ယောက်ဆိုရင်အယောက်100ဆိုရင်အယောက်1000ဆိုရင်အယောက်1000ဆိုရင်3000အဲထားပါတော့နော်အများကြီးဟုတ်လားကွာချောင်းမှုရှိအားကြောင့်မလို့ရှယ်ယာဝင်ကြီးသားနဲ့ဝင်ရောက်လောက်ကရပုံမတန်ဘူးလားပုတ်တန်နဲ့เนาะအဲ့ဒါတော့ရှယ်ယာဝင်ချင်းမိတ်ဆက်စုကြီးတယောက်မိတ်ဆက်900ပဲအကန့်အသတ်မရှိမိတ်ဆက်လို့ရတယ်ဆယ်ယောက်ပဲမိတ်ဆက်မိတ်ဆက်အယောက်100ပဲမိတ်ဆက်မိတ်ဆက်အယောက်1000ပဲမိတ်ဆက်မိတ်ဆက်အကန့်အသတ်မရှိမိတ်ဆက်လို့ရတယ်နံပါတ်3စတောင်းမွေးထုတ်စုကြီးเนาะစတောင်းမွေးထုတ်စုကြီးကကျတော့မိမိခေါ်လာတဲ့လူကိုဝင်ဝင်ရောက်အောင်ကူညီပေးရမှာတည်ထားလို့ရလားမရပါဘူးဥပမာခလေးမွေးတယ်လို့မွေးပြီးတည်ထားလို့ရလားမရ
ဘယ်ရဦးတိုင်းမဲ့တည်ထားလူရှိပါတယ်စတာเนาะဒီစီးပွားရေးမှာလည်းအဲ့လိုပဲကိုမိတ်ဆက်လိုက်တဲ့လူကိုဝင်ငွေရအောင်လုပ်ပြီးမှမိမိလည်းဝင်ငွေရမှာပဲဖြစ်တယ်ဟုတ်တယ်မလားအဲမိတ်ဆက်တို့ကိုယ်တိုင်ဆက်ဆက်မောစီးပွားရေးကိုဝင်အောင်လုပ်ခိုင်းမယ်ဝင်အောင်လုပ်ခိုင်းတဲ့အခါမှာဆက်ဆက်မောစီးပွားရေးဘယ်နှစ်လမ်းသွားလဲအဲကျွန်တော်ရဲ့လက်လူပဲဘယ်တစ်ဖက်ညတစ်ဖက်ဟုတ်တယ်မလားဘယ်တစ်လိုင်းညတစ်လိုင်းအဲကြောင့်မို့ကိုယ့်ရဲ့ဒိုင်ရိုက်မိတ်ဆက်ကိုယ့်ရဲ့တငယ်ချင်းကိုအိမ်နဲ့ကိုဘီကိုဘယ်တယောက်ညတယောက်ရှာတယ်ရှာလိုက်တဲ့အချိန်မှာသူတို့ကလည်းဒီစီးပွားရေးကိုလေ့လာရတဲ့အခါမှာ300ဘဏ္ဍအသိဝင်သူလိုလိုအပ်တဲ့ပစ္စည်းဝယ်သုံးနေရှမ်းသာနိုင်တဲ့အခွင့်အလမ်းတွေမတွေ့ပါဘူးလားတွေ့ပါပြီဆိုသူတို့ရောမလုပ်ဘူးလားလုပ်ပါပြီဆိုရင်မိတ်ဆွေကစတားဖြစ်သွားပြီအဲ့ဒီအချိန်မှာမိတ်ဆွေခေါ်လာတဲ့ကိုကြီးကိုရလည်းသူ့ရဲ့တငယ်ချင်းတွေကိုထပ်ပြီးတော့မိတ်မဆက်ဘူးလားမိတ်ဆက်လိုက်တဲ့အချိန်မှာကိုအေ1နဲ့ကိုအေ2ဆိုရောဘယ်တလိုင်းညတလိုင်းရှာတယ်အဲ့ဒီအချိန်မှာမိတ်ဆွေခေါ်လာတဲ့ကိုကြီးကနားလဲလာတားနဲ့စပီးလေးလာကသားမှနားမလဲသေးဟုတ်တယ်မလားအဲ့တော့မိတ်ဆွေကိုယ်တိုင်ကိုယ်ရခေါ်လာတဲ့လူကိုကိုယ်ရ1နဲ့ကိုယ်ရ2ကိုသွားရောက်ပြီးတော့ရှင်းပြလိုက်မယ်ရှင်းပြလိုက်တဲ့အချိန်မှာသူတို့နှစ်ယောက်ကလည်းအခွင့်အလမ်းနဲ့မမြင်ပါဘူးလားမြင်ပါလို့ရှေ့ရဝင်ကြီးသားနဲ့ဝင်ရောက်လို့မယ်ဆိုရင်မိတ်ဆွေခေါ်လာတဲ့ကိုယ်ရ1800ပဲရပါပဲဘာဘိုးတော်သိလားမိတ်ဆက်စုကြီးဟုတ်တယ်မလားတော်ကြ1800တော့ရပါပဲကိုယ်ရဘယ်လိုဘယ်နာနေရပါမသိပဲနေမဆိုလို့နော်မိတ်ဆက်စုကြီး1800ပဲကိုယ်ရရအောင်လုပ်ပေးလိုက်လို့ဆိုရင်ကုမ္ပဏီကစတားမွေးထုတ်စုကြီးတစ်လုံးဆိုပြီးတော့1800ပဲပေးထားတယ်အားလုံးကိုကိုခေါ်လာတဲ့လူကိုဝင်ဝင်ရအောင်ကူညီပေးလေဗာတယ်လေမိမိလည်းဝင်ဝင်ရလေပေါ့အားလုံးကိုကိုခေါ်လာတဲ့နော်လူတွေကိုဝင်ဝင်ရအောင်ပဲစတားတစ်လုံးဆိုရင်ဘယ်လောက်ရမလဲ1800ပဲ10လုံးမွေးထုတ်မှဆိုရင်1800ပဲအကန့်အသတ်ရှိမွေးထုတ်ပြီးတော့အကန့်အသတ်ရှိရယူလို့ရတယ်ဒေါ်သာတော့နံပါတ်၄အသိန်းဖွဲ့စုကြီးဒီနံပါတ်၄အသိန်းဖွဲ့သူကိုကျွန်တော်ရန်နာမကြိုက်တယ်။ဘာကြောင့်လဲ?သိလား?သိလားသိလား?နံပါတ်၄အသိန်းဖွဲ့သူကြီးကလေမိတ်ဆွေတို့တော့ရန်နာမကောင်းတဲ့ဝင်ဝင်ပဲဖြစ်တယ်။မိတ်ဆွေအိမ်အောင်ကြွားလို့ခလေးရဝိုင်းတောင်မှအဲမွေးလာတဲ့ခလေးပါအမွေနှစ်ပေးလို့ရတယ်။နော်ရန်နာမကြိုက်တယ်။ဘာကြောင့်လဲ?ဟိုဘိုက်ထဲကခလေးတွက်ပါအေးအေးဆေးဆေးပဲ။ဟုတ်တယ်မလား?အားလုံးမဒီနံပါတ်၄အသင်းဖွဲ့စုကြီးကိုတေချာနာတော့သုံးနာနံပါတ်၁ဝင်ဝင်နံပါတ်၂နေဝင်နံပါတ်၃ဝင်ဝင်ဆိုတာကြတော့အထစ်အင်ခန်းလို့ခေါ်တယ်အထစ်အင်ခန်းမှညံ့ရမယ်ဆိုနံပါတ်၄အသင်းဖွဲ့စုကြီးဖက်စစ်အင်ခန်းဝေးကိုညံ့ရမယ်နော်တေချာနာတော့မိတ်ဆွေတို့ကျွန်တော်မေးကြည့်အောင်မယ်အရင်ဆုံးစီးပွားရေးတစ်ခုလုပ်မယ်ဆိုရင်အပြင်လောကမှာရှမ်းသာဖို့အတွက်ဘယ်နှစ်အချိန်ပေးရလဲဟမ်ဘယ်နှစ်အချိန်ပေးရလဲ10နှစ်လား15နှစ်လားအနှစ်20လားအနှစ်30လားအချိန်အများကြီးပေးရတောင်မှမိတ်ဆွေတို့ရှမ်းသာမယ်လို့အာမခံရလို့လက်လေးထောင်ပေါ့တယောက်မှလည်းအာမမခံရဘူး10နှစ်15နှစ်အနှစ်နဲ့ဆယ်ပေးရတောင်မှအာမဒါပေမဲ့ဆက်ဆက်မောစီးပွားမှာ9နှစ်ပဲလို့ကျွန်တော်ကိုယ်လည်းအာမခံတယ်နော်ဒါကြောင့်လေခေါင်းဆောင်နေအောင်နေကုန်ပြီဟုတ်တယ်မလား9နှစ်တော်တွင်းနဲ့နော်အဲ့ဒါကြောင့်မလို့နံပါတ်၄အသင်းဖွဲ့ဆိုကြအရန်နမကောင်းတယ်နော်အဲ့ဒါကြောင့်မို့တေချာလေးနားထောင်မယ်မိတ်ဆွေတို့ကိုယ်တိုင်းလည်းဆက်ဆက်မောစီးပွားမှာဝင်ရောက်လုပ်ကြမယ်ဆက်ဆက်မောစီးပွားရမိတ်ဆွေတို့လက်နှစ်ဖက်လိုပဲဘက်တလိုင်းညတလိုင်းအားကြောင့်မိတ်ဆွေရဲ့ဒိုင်ရိုက်မိတ်ဆက်ကိုအိနဲ့ကိုဘီကိုဘယ်မှာတယောက်ညမှာတယောက်ရှာတယ်ကိုရကနေစဉ်သက်သွားတယ်လို့မညသိပြလို့လားဒီထဲမှာဂျာမနီလည်းပါမယ်အမေရိကန်တွေလည်းပါမယ်ဆွီဒင်လည်းပါမယ်ဘယ်နိုင်ငံမှာရှိရှိမိတ်ဆွေကိုအကျိုးခံစားဝင်ပေးတယ်ဘာကြောင့်လဲမိတ်ဆွေရဲ့အောက်မှာဖြစ်လို့နော်ဒီဘက်ရှာမှလည်းတူတူပဲကိုဘီကနေစဉ်သက်သွားတယ်လို့မညမိတ်ဆွေသိပြလို့လားမလို့မိတ်ဆွေကိုအကျိုးခံစားဝင်တယ်အားကြောင့်မို့ဆက်ဆက်မော်ရဲ့အာသာကြကအရန်မှကောင်းတယ်ဘာကြောင့်လဲကိုခေါ်တဲ့လူပဲဝင်ငွေရမယ်ဆိုချင်မိတ်ဆွေတို့ဖြစ်နိုင်မှာမလားဖြစ်တော့ဖြစ်နိုင်မယ်အကြာကြီးဟုတ်တယ်မလားဒါပေမဲ့ကိုတိတိမတိတိကိုခေါ်ခေါ်မခေါ်ခေါ်နော်မိတ်ဆွေတို့တချို့ဆိုရှင်ကျွန်တော်ရဲ့အသင်းဖွဲ့မှရှိတယ်အသင်းဝင်လိုက်တာဟာလား၄၅ရက်လောက်ပဲရှိတယ်သူ့အောင်မယ်10ရောက်15ရောက်အယောက်20လောက်ကြာသွားပြီသူ့ကိုလည်းကြည့်လိုက်ဟဲ့ဒီ10ရောက်15ရောက်အယောက်20ကဘယ်ရတော့ ਨੇ သူမသိဘူးဒါပေမဲ့သူမရဘူးလားအားကြောင့်မို့အသင်းနေနေဝင်လို့ရှင်နေရနေနေရပြီးရောဟုတ်လားဒီအသင်းဖွဲ့ကိုကိုမရဘူးလားအဲ့ဒါကြောင့်မို့ဒီထက်မှအသင်းမဝင်ရသေးလို့အမြန်ဆုံးအသင်းဝင်ကျွန်တော်ဆိုရှင်အသင်းဝင်ပြီးတော့တလားပဲကြာသေးရဲ့ကျွန်တော်ရဲ့နဝတ်အောက်ထက်မှအယောက်30ရှိသွားပြီကိုခေါ်တဲ့လူတယောက်မှမပါသေးဘူးနော်ဒါပေမဲ့တိတိမတိတိကိုခေါ်ခေါ်မခေါ်ခေါ်အဲ့လူရဲ့အမှတ်ကိုကိုမရဘူးလားရတယ်ကိုကနေရယူထားရုံပဲဟုတ်တယ်မလားအဲ့ဒါကြောင့်မို့အသင်းမဝင်ရသေးတဲ့အရင်ကမှကောင်းတယ်နော်အဲ့ဒါကြောင့်မို့ဆက်ဆက်မစီဘဲဘက်တလိုင်းညတလိုင်းဖြစ်တဲ့အတွက်ကိုရဘတ်ရှန်လူလေးရဒုလို့အပ်တဲ့ပစ္စည်းလေးတွေဝယ်သုံးလိုက်မယ်ဝယ်သုံးလိုက်လို့1500ပြီးပြီအမှတ်တက်လာမယ်เนาะဒီအနေဘက်ရှံပေါ့အသင်းဖွဲ့ရနှစ်ဖက်သို့အနေနဲ့အများနဲ့ရှိရအနေဘက်ရှံ1500ပြီးပြီတက်လာမယ်ညာတဲ့ဘက်ရှံကိုဘီဘက်ရှံတို့လိုအပ်တဲ့သွားတိုက်စီနှစ်နာသေးသေးရေရှိုးဆက်ပြဝယ်သုံးလိုက်လို့2250ပြီးပြီတက်လာမယ်ဆိုရှင်မိတ်ဆွေကိုတစ်ကြိမ်ဆိုပြီးတော့ပတ်စံစားပေးပြီသူတို့ဝယ်သုံးလိုက်တဲ့ခါမှာသူတို့တက်ရောဘာဖြစ်သွားလဲ
ဘာပြောလဲမသိဘူးဆုံးရှုံးနစ်နာဝါတာရှိလားမရှိဘူးနေသူတို့သွားတဲ့စိနစ်နာတစေရင်ရှိုးဆက်ကြဝဲတော့သူတို့တက်လည်းမနစ်နာတယ်လို့အဲအမှတ်လေးတွေပေါင်းပြီးတော့မိစေကိုပတ်စံပေးတယ်အဲ့လိုအနည်းဘက်မှာ1500ပြီးပြီများတဲ့ဘက်မှာ2250ပြီးပြီတက်လာပြီဆိုတော့မိစေကိုတစ်ကြိမ်ဆိုပြီးတော့ပတ်စံစားပေးတယ်ရှေးအောင်ဝင်ပေးသားနဲ့ဆိုတစ်ကြိမ်ကိုဘယ်လောက်ပေးသားလဲ600ဘတ်ရှေးအောင်ဝင်ကြီးသားနဲ့ဆိုတစ်ကြိမ်ကိုဘယ်လောက်ပေးသားလဲ920တစ်ကြိမ်ကိုဘယ်လောက်กว่าလဲ120ပြဿနာမရှိဘူးတစ်ကြိမ်နဲ့ဆိုတော့ဒါမှဆက်ဆက်မောကိုမှအမြင့်ဆုံးအကြိမ်ရေအကြိမ်ပေါင်း1600အကြိမ်ထိပေးထားတယ်အများကြီးกว่าချောင်းမှုရှိတယ်အားကြောင့်မိစေတို့ကျွန်တော်ပြောညာရှေးအောင်ဝင်ကြီးသားနဲ့အော်ရောလောက်ကိုင်းလေဝင်ဝေးများများရလေပဲနောက်အားကြောင့်မိစေတို့တကယ်လို့တဲ့မိစေတို့ကလည်းเนาะရှေးအောင်ဝင်သေးသားနဲ့ဝင်ရောလောက်ကိုင်းမယ်ဆိုဒီအသိန်းဘွဲဆိုချင်မှာအကြိမ်ပေါင်း1600ပေးထားလို့เนาะ600နဲ့အကြိမ်ပေါင်း1600နဲ့ညောင်းမယ်ဆိုဘယ်လောက်ရမလဲ9000နဲ့မှ6000ပဲရမယ်ဟုတ်လားအဲရှေးအောင်ဝင်သေးသားနဲ့ရှေးအောင်ဝင်ကြီးသားနဲ့ဝင်ရောလောက်ကိုင်းမယ်ဆိုရင်တကြိမ်ကို920ပဲပေးရသေးတယ်အကြိမ်ပေါင်း1600နဲ့ညောင်းမယ်ဆိုရင်ဘယ်လောက်ရမလဲတသန်းတသိန်း5200ထိတောင်ရမယ်လိုချင်လားလိုချင်အမြန်ဆုံးအသိဝင်အမြန်ဆုံးရှယ်ပေးအမြန်ဆုံးကြိုးစားအမြန်ဆုံးရမယ်နော်တသန်းတသိန်း5200တလောက်တသန်းတသိန်း5200ရမယ်တဲ့ယုံရောယုံရလားတော့မယုံယုံရောယုံရလားပေါ့ဟုတ်ကောဟုတ်လို့လားကိုသာနီကဆင်ပေါ်သာပြောလို့ကိုသာနီကိုအားနာပြီးယုံတယ်လို့ပြောတာယုံရောယုံရလားယုံလားမယုံလားမသိမယုံလို့ရှင်သွားကြည့်မဆုလိုက်မလို့အိမ်နေဝယ်ပြီးကိုမင်းကျော်ကိုစမ်းမဲဆိုရှင်ဟိုဘောစီရေဖြစ်နေကုန်အဲဆိုယုံယုံမယုံယုံသွားကြည့်မယုံလဲလူခေါ်ရမယ်ဒီအစီသေးမင်းလိုက်မလားလိုက်ခဲ့တော့အားကြောင့်မို့တတန်းတသိန်း5200ရောင်းရနိုင်ပါမလားဖြေကောထိနိုင်ပါမလားတွေးနေတဲ့လူတွေလည်းရှိတယ်ဟုတ်တယ်မလားကျွန်တော်လူသစ်ဘောကလည်းတွေးတယ်မထိနိုင်ဘောမရနိုင်ဘော3နှစ်မှ5နှစ်စူးစမ်းလိုက်တာနဲ့တသန်းတသိန်း5200မထိနိုင်ဘောဒါပေမဲ့မိစလိုရဲ့နဝတ်ထဲမှာတဲ့ဒီဘက်ရှမ်းမှာပေါ့နှစ်နှစ်ပဲအချိန်ပေးနှစ်နှစ်အချိန်ပေးလိုက်တဲ့ခါမှာမဆုလိုက်ဝင်လို့စူးစမ်းတဲ့လူတောင်နဲ့တွေးမယ်မဆုလိုက်ဝင်ရင်တော့ဘာလို့လုပ်လဲသိလားအိမ်အကူလုံးလုံးတယ်ပညာရရှင်အများကြီးမရှိဘူးအိမ်အကူလုံးလုံးခဲ့တဲ့မိန်ကလေးတောင်ဆက်ဆက်မော်စီပွိုင်းမှာ4နှစ်5နှစ်စူးစမ်းတာအခုဘာရတူးလဲဘလူးဒိုင်းမွန်ဒီထဲမှာအိမ်ကူလုံးလုံးနေတဲ့လူတွေပါလားပါပါတေချာလားအဆိုမိတ်ဆိုတဲ့ဘလူးဒိုင်းမွန်ဖြစ်တော့မှာโอเคတော့ဒါကြောင့်မလို့မဆူလိုက်ဝင်လို့ဂျိုးတိုင်းပြီးတော့မဆူလိုက်ဝင်ကဘလူးဒိုင်းမွန်သူ့ရဲ့ဘယ်နဲ့ညာနဲ့ပေါင်းလိုက်တဲ့မှားဆိုရှင်နှစ်သန်းနှမ၄သိန်းပြီဝင်ရှိတယ်သူ့ရဲ့လစင်ဝင်ပြီဆိုတော့တလောက်ဘတ်၈သိန်းထက်ကြားဘူးလားအခုတော့ကြားဘူးပြီမဟုတ်လားအဲအားကြောင့်မဆူလိုက်ဝင်လို့ဂျိုးတိုင်းပြီးတော့ဒီဘက်ကိုဘီဘက်ချက်မှာကရင်တိုင်းရင်းသားလေးကိုမင်းကျော်လို့လူတွေတွေ့ရင်တော့ကရင်တိုင်းရင်းသားကိုမင်းကျော်ကဆိုအတော်သီးသင်းမောတွေနောက်မှာသပွဲတို့တွေလောက်တယ်သူများစားပီးသားဘက်ကနေကိုစေးတယ်73နှစ်74နှစ်ကြိုးသားတယ်သူကြိုးသားတဲ့နေရာမှာတော့သူ့ဘဝကြောင်းလဲလားမကြောင်းဘူးဆက်ဆက်မောစီပွိုင်းမှာကြိုးသားတယ်4နှစ်5နှစ်ဝင်းကျင်တဲ့ဘလတ်တိုင်းမောနဲ့သူရဲ့ပြည်ပူရဲ့အမှန်ဗန်နဲ့ညာနဲ့ပေါင်လိုက်တဲ့မြေက3တန်းနှမ6သိန်းပြည်ပူမဲ့ရှိတယ်သူရဲ့လားစင်ဝင်ငွေရဆိုချင်မိစလို့ဗာသိလဲဒီဒီဦးလို့ပြောမဲ့ဆိုယူတော်တော်ဘာကြောင့်တော့သိလားတလောက်တတန်းပတ်အထက်တတန်းပတ်တာဝေးဖေ။အဲဒါကြောင့်မလို့ဒီထက်မှာဇပွဲတို့လောက်တဲ့လူတွေပါလား။တေးကြတယ်ကိုမင်းကျော်လို့တတန်းပတ်အထက်ရမယ်။အဲဒါကြောင့်မလို့ဆက်ဆက်မောစီပွားမှာဘလို့လူမျိုးတွေအောင်နေနေရလဲ။ကျွန်တော်ကဂေါ်ဆန်း။သုံးနာကော်မတီကြောင်းပြောရတဲ့ညီလေးရလဲဂေါ်ဆန်းပဲ။သုံးနာတစ္စည်းကြောင်းပြောရတဲ့ဘာလောက်လောက်လဲဆက်ယုံ။ MC ရလဲဆက်ယုံ။ဆက်ယုံဂေါ်ဆန်းသမားတွေဟာလားဇပွဲတို့အဲ့ရကူတွေပဲအောင်နေသွားတဲ့စီပွားရေးဖြစ်တယ်။ဒီညာတဲ့ဘောရရောက်မှအောင်နေအောင်ဆိုအောင်နေနိုင်တယ်။ကြိုးစားတဲ့လူတိုင်းအောင်နေနိုင်တယ်။နောက်အားကြောင့်မိတ်ဆွေတို့ရဲ့နှောင်းအောင်မှာကိုမင်းကျော်ဦးတို့ကြိုးစားလူတယောက်မဆူလိုက်ဝင်လို့ကြိုးစားဘယ်တယောက်ညာတယောက်အဲ့လိုလူမျိုးရှိလာခဲ့မယ်ဆိုရင်သူတို့အမှတ်တွေပေါင်းလိုက်မယ်ဆိုမိတ်ဆွေအချိန်ပေါင်း1600မဖြစ်လာနိုင်ဘူးလား။ဖြစ်လာနိုင်တယ်ဆိုမိတ်ဆွေတို့တသန်းတသိန်း5200လူတိုင်းလူတိုင်းမရနိုင်ဘူးလား။ရနိုင်ပဲလူတိုင်းလူတိုင်း3နှစ်မှ5နှစ်လေးပဲအချိန်ပေးမယ်ဆိုရင်တသန်းတသိန်း5200မိတ်ဆွေတို့လည်းအကုန်ဘောစီဖြစ်ပြီ။မင်းတို့ဘောစီလဲဖြစ်ပြီကျွန်တော်လဲဘောစီဖြစ်ပြီအစင်သေးလားနေသာလုံးမှာနှစ်30ပဲလို့လို့နှစ်50ပဲလို့ဘောစီမဖြစ်ဘူးဒါပေမဲ့ဆက်ဆက်ဘောစီဘွားမှာ3နှစ်မှ5နှစ်လို့လူတိုင်းလူတိုင်းဘောစီဖြစ်ပြီအစင်သေးလားအဲဒီတန်းတသိန်း5200ရရဲဆိုဘလောင်းများဝယ်တော့မှာဆိုအများကြီးဝယ်တော့မှာတလားကို250ပြီ1200ဝင်းကျင်လေးပဲဝယ်ယူသုံးဆွဲပေးရမှာပဲဖြစ်တယ်ဟုတ်တယ်မလား1200ဝင်းကျင်ဝယ်ယူသုံးဆွဲမယ်တန်းတသိန်း5200ရမယ်ဆိုမတန်ဘူးလားအရင်ကမှတည်းကဆက်ဆက်မောစီးပွားရေးကိုလေအာဒီစီးပွားရေးရဲ့ကောင်းမွန်တဲ့အချက်တွေကြောင့်တချို့ဆိုရှင်ဆရာဝန်တွေအင်ဂျင်နီယာတွေပလိတ်တွေရေးမှုတွေအားဆက်ဆက်မောစီးပွားရေးဝင်ရောက်လုပ်ကြတယ်ကျွန်တော်တို့တို့တာမန်လူဒန်းသားတွေဝင်ရောက်လုပ်ကြပုံမကောင်းလားအရင်ကမှကောင်းတယ်နော်အဲ့ဒါကြောင့်မလို့ပညာတတ်တွေတောင်မှဝင်ရောက်လုပ်ကြတယ်ဘာကြောင့်လဲဆိုသူတို့တေဆုံးသွားရင်တောင်မှအ
အငွေအနှစ်တွေပေးခဲ့လို့ရလို့အားကြောင့်မို့မိတ်ဆွေတို့ကျွန်တော်ပြောလိုက်မယ်အေးအေးဆေးဆေးခလေးမွေမွေးတဲ့ခလေးဆက်ဆက်မော်ရဲ့အငွေနှစ်ပေးလို့ရတယ်စင်သေးလားစင်သေးပါရဲ့အေးအားကြောင့်မို့ကျွန်တော်ကောင်းလားပြီးလို့ရှိရင်မွေးလာတဲ့သားသမီးတို့အငွေနှစ်ပေးခဲ့လို့ရတယ်သားစင်နေတဲ့ဆက်ဆက်မိတ်ဆွေတို့မှသားသမီးတွေရှိလားမိတ်ဆွေတို့ရဲ့သားသမီးတွေကိုကိုယ်တွေတို့နှစ်သားအလုပ်ကိုလှုပ်စေခြင်းလားမလုံးစေခြင်းဆိုဆက်ဆက်မော်စီပိုင်းမှာ3နှစ်မှ5နှစ်ဤစနစ်လေးနဲ့တည်တည်ချာချာလေးလာတင်ပြီးတော့ပူပေါင်းမယ်ဆိုမိစေလို့လေရှမ်းတာလို့မိစေလို့ရဲ့တာသမီးတွေကတထေးလောင်းနေဖြည့်ခွင့်ပေးထားတာပဲဖြစ်တယ်အဲ့ဒါတော့နံပါတ်၄ချက်အရင်ကမှစိုက်နေတတ်တဲ့အချက်ပဲဖြစ်တယ်3နှစ်မှ5နှစ်အချိန်ပေးနိုင်လားပေးနိုင်ပါတယ်တည်ကြတယ်နော်မိစေရဲ့ညနာကိုကျွန်တော်စခရင်ဖတ်ထားလိုက်မယ်နောက်နေ့ကျလို့ရှင်မလာဘူးဆိုရင်တွေ့မယ်โอเคစတာပါနော်ဟုတ်နော်နံပါတ်လေးအနံပါတ်ငါခေါင်းဆောင်မွေးထုတ်စုကြီးခေါင်းဆောင်မွေးထုတ်စုကြီးဆိုချင်းမိစလို့ကိုယ်တိုင်လဲခေါင်းဆောင်မွေးထုတ်ဖို့အတွက်ခေါင်းဆောင်အရေးရှိရှိဖို့လိုရတယ်မလိုဘူးလားမလိုပါဘူးလိုရတယ်ចောင်းဆရာចောင်းဆရာမတွေចောင်းစုចောင်းသားရောစတင်ပေးရတယ်သူတို့စာမတက်မဲ့စတင်ပေးလို့ရလားမရဘူးဆက်ဆံမော်စီပွားမဲ့လဲမိစလို့ကိုယ်တိုင်ခေါင်းဆောင်မထည့်ပဲနဲ့ခေါင်းဆောင်မွေးထုတ်လို့ရလားမရဘူးအဲအကြောင်းမိစလို့ကိုယ်တိုင်ခေါင်းဆောင်အရေးသေးသေးပြီးတော့ခေါင်းဆောင်ထည့်မဲ့ဆိုရှင်နဲ့မိစရဲ့ G1 နော် G1 ကိုစောင်းနာနံပါတ်လေးအသိန်းပွဲစုကြီးမှာตะไถ่บัดย่างอกุญญีไปได้มั้ยโซ G1 โจขะตาวินบลาวแห20ยาไก่เนาะ2000บัดไปเลย G1 หมวยทุ่งไหนตัว G2 ก็หมวยไม่ทุ่งไหนล่ะ G2 ก็แหละกองทองหมวยทุ่งไหนโซ G2 ก็แหละนบัดเลอติ้งพั่วสุจิมาตะไถ่บัดยาชิกันมั้ยโซยิง G2 โจขะตาวิน20ยาไก่เนาะ2000บัดตีตั่นไปทาเลยဟုတ်လားအရှာကုမ္ပဏီမှာဘယ်ကုမ္ပဏီမှာမပေးဘူးជីသတိအစင့်ထီလည်းပေးထားတယ်ជីသတိကိုလည်းခေါင်းဆောင်ထည့်အောင်မွေးထုတ်ပေးလိုက်မယ်ជីသတိကလည်းနံပါတ်၄အသိန်းဖွဲ့စုခြင်းမှာသသိန်းပတ်ရရှိခဲ့မယ်ဆိုလို့ရှိရင်မိသလို30ရာခိုင်နှုန်း1000ပဲပေးထားတယ်ဆက်ဆက်မော်စီပွားရေးမှာခလေးညံ့ညမွေးလေဝင်းဝင်းညံ့ညရလေပဲအတိမာတော့ခလေးညံ့ညမမွေးနဲ့ဆက်ဆက်မော်စီပွားရေးမှာညံ့ညမွေးနော်ညံ့ညမွေးဆိုတော့ជី1ជី2ជីသတိကိုပြောတာနော်အဲ့ဒါကြတော့ခေါင်းဆောင်မွေးထုတ်စုခြင်းတော့ခေါင်းဆောင်ညံ့ညမွေးထုတ်လေဝင်းငွေသိမ့်တမကရရှိလေပဲနံပါတ်၄အသိန်းပွဲစုကြီးကတန်တသိန်း5000နဲ့ဆောင်တို့ပြီးွားပြီနံပါတ်5ခေါင်းဆောင်မွေထုံစုကြီးကကျတော့အကန့်တမရှိခေါင်းဆောင်မွေထုံအကန့်တမရှိခေါင်းဆောင်မွေယူလို့ရတယ်နော်နံပါတ်6ဂုံပြုစုကြီးမင်းတို့ဆက်ဆံမော်စီပွားရေးမှာဆုံးသက်ရှာတဲ့လူတွေဘယ်နှယောက်ရှိလဲလက်လေးထောင်ကြည့်ပါလက်မထောင်တဲ့လူကဆုံးသက်ရမရှာသေးဘူးပေါ့ဟုတ်လားဒါပေမဲ့ထောင်ရင်ကောင်းမလားမထောင်ရင်ကောင်းမလားပေါ့โอเคเนาะเออซုံးแท้ชะท่าแล้วลูกนี่ไดมอนด์ยาดูดีตั้วมาบ่เอ๊ะงาတော့ไดมอนด์ยาดูดีตั้วมาဆိုရှင်သိကြတယ်ไดมอนด์เนาะยาดูยามาဆိုရှင်မိတ်ဆွေတို့ကုန်တူးစုရှင်နေ2သိန်းပဲ blue diamond ဆိုရင်3သိန်းပဲ black diamond ဆိုရင်6သိန်းပဲ royal diamond 10သန်းပတ်ထိပေးထားတာပဲဒီကုန်တူးစုကြီးစွတ်စွတ်ပေါင်းပေါင်းလိုက်မှာဆိုရှင်16သန်းနဲ့မှာ9သိန်းပတ်အထိရရှိမယ်လိုချင်လားလို့ချင်းဆက်ဆက်မော်စီပွားရုပ်လို့အတင်လောကမှာမိတ်ဆွေတို့ share တွေ ठी တွေဖုံးမယ်ဆိုလို့ရှင်မိတ်ဆွေတို့ပေါ့ရှင်မှာပေါ့လိမ့်မယ်ဟုတ်တယ်မလားဒါပေမဲ့ဆက်ဆက်မော်စီပွားမှာ3နှစ်မှ5နှစ်ကြိုးစားကြည့်ပါမိတ်ဆွေတို့ဘဝတစ်ခုလုံးတောင်းလဲသွားမယ်ဆိုရင်ကျွန်တော်အသက်နဲ့လဲပြီးအာမခံရတယ်။ဘာကြောင့်လဲကျွန်တော်ကိုယ်တိုင်ပညာရှင်မရှိတဲ့လူတောင်ဆောက်လို့ရလုံခဲ့တယ်ဆက်ယုံနေလုံလုံခဲ့တယ်ပညာရှင်နဲ့အများကြီးမရှိဘူးဒီလိုနီးစနစ်ကောင်းမွန်တဲ့နီးစနစ်ခေါင်းဆောင်နေတဲ့ဖွဲ့စည်းလိုက်တဲ့အခါမှာဒီလိုဝင်ငွေတွေကိုကျွန်တော်ရရှိခဲ့တာပဲတဲ့အားကြောင့်မိစလို့ဘဝတောင်းလဲခြင်းနဲ့ဆိုရင်တေချာတယ်နော်ဆက်ဆက်မော်စီပွားရောဝင်ရောက်လောက်အဲ့လိုဝင်ရောက်လောက်ကပြဒီလိုဝင်ငွေရောက်ဝိုင်းဆိုဘာတိဝါရောပင်မန်းဝါပြီပင်မန်းပြီလားဝင်ငွေနေအများကြီးရလေ300တော့မပင်မန်းဘူးလားပင်မန်းနေဆိုဖေဝါမောအဲအလဲဘက်ခီးတင်ဟောဆက်ဆက်မော်စီပွားဝင်ငွေတွေပေးဝါပြီဆိုရှင်ပင်မန်းနေဆိုရင်တေချာတယ်နော်အလဲဘက်ခီးတင်သွားမယ်အလဲဘက်ခီးဘီဒိုဖိုင်လေးလည်းမိစလို့ရှုသားလိုက်အောင်နော်โอ้อ่าไม่เสร็จโนเนาะซะๆหมอซีบัวเอ๋มาลงมั้ยสรุปชื่อวินวีนี่แหละญาตัวยาชื่อนี่แหละนายกันจ้าคีนี่ดิบาเลเบลไลฟ์ปาวินยาชื่อมั้ยตัวไม่ก้าวล่ะก้าวเนี่ยจนอย่างน้อยสรุปชื่อเบยตั้วยาร้องดีล่ะอ่าอคันเนี่ยเอาอคันเนี่ยเอาอคันเนี่ยเอา6นิดตาดีว่าเลยอคันเนี่ยเอาไปตั้วยาเลยだใบแม้ซะๆหมอซีบัวเอ๋มาลงดาปีแก่เนี่ย2020นี่ก็สิงคโปร์คีนอะคือสรุปชื่อญี่ปุ่นคีนตั้วมาสินดีล่ะ
အဲအကြောင်မဆက်ဆက်မောစီးပွားရေးမှာလုံးမယ်ဆိုရင်ဝင်ဝင်တစ်ခုတည်းရတာမဟုတ်ပါဘူးကျွန်တော်တို့နိုင်ငံသားအလဲပတ်ခီးသင်းနေပါဖရီးလိုက်ပါဝင်ပေးထားတာပဲဖြစ်ပါတယ်ဟုတ်တယ်မလားဟောဒီနေ့မှာမိတ်ဆွေတို့ဇေဘွားပလံကိုခွန်းလန်းနေလားအခွန်းလန်းနေတယ်ဆိုဘာလုပ်ရမလဲဘာလုပ်ရမလဲအញ្ញံဆုံးစတင်ပါနော်တေချာလေးစဉ်းစားပါစဉ်းစားပြီးလို့ရှိရင်အញ្ញံဆုံးလေးစတင်မယ်ဆိုလို့ရှိရင်တေချာတယ်မိတ်ဆွေတို့တိမ်သမကဝင်ဝေးတွေရရှိတဲ့နေ့စားဘဝနေပြီးတော့လဲယုံထွက်နိုင်မယ်မိတ်ဆွေတို့အနာဂတ်မှာတတိယဖြစ်မဲ့အခွင့်အလမ်းလာပြီးတော့ပေးသွားတာပဲဖြစ်ပါတယ်ကျွန်တော်လည်းဒီဈေးဝက်ပလန်ကိုလေ့လာတဲ့နေ့မှာတော့နားတော့မလဲဘူးဒါပေမဲ့300ဘတ်နဲ့စီးပွားရေးစတင်လို့ရတဲ့အရာကိုတွေးရှိခဲ့တယ်တွေးရှိတဲ့အချိန်မှာပဲကျွန်တော်ရှမ်းသာကျွန်တော်ကြတော့လေ့လာတဲ့နေ့မှာပဲ300ဘတ်နဲ့အသင်းဝင်ပြီးတော့နောက်ပတ်တွေမှာရှယ်ယာပိတ်ပြီးတော့ကြိုးစားခဲ့တာတနေ့ဝင်ချင်တဲ့ရူဘီယာလူရပြီးတော့ဝင်ငွေ300ဘတ်ဝင်ချင်ရရှိခဲ့တာပဲဖြစ်တယ်အဲဈေးဝက်ပလန်ပဲပေးတာပဲဖြစ်ပါတယ်နောက်ဒါကြောင့်မလို့ဈေးဝက်ပလန်တိုင်းလုံးမယ်ဆိုရင်မိတ်ဆွေတို့မအောင်နေနိုင်ဘူးလားနေသားလောက်ကယုံထွက်ရှင်တဲ့လူတွေရှိလားရှိပါတယ်ရှိလားရှိတယ်ဆိုဆက်ဆက်မောစီပွားရေးကိုတရားရာခိုင်နှုန်းဖြင့်ကြိုးစားလှုပ်ဆောင်မှာလို့ပြောကြရင်လည်းနော်ဒီနေ့မှာတာဝန်ယူပေးထားတဲ့ MC Leader ရှောရှောရုပ်စင်မြင့်မော်တော်ဖိတ်ခေါ်ပါတယ်ခင်ဗျာ